ပြင်းစမအကျဉ်းကျင်းပါမယ်ဝတန်ရုပ်ရှင်ပွဲတော်မှာဝင်ရောက်ရှင်ပြိုင်မဲ့ဇာတ်ကားတွေကိုနိုင်ငံတကာကအကဲဖြတ်ပညာရှင်တွေကပါစုရည်ရွေးချယ်ပေးသွားမယ်အကြောင်းကိုတော့ MCN သတင်းထောက်အေးမြတ်ကအခုလိုပဲတင်ဆက်ပေးထားပါတယ်ရှင်လူပညာလောကကျယ်ပြန့်လာစေဖို့အတွက် Rider တစ်တွေကိုနှစ်စဉ်ဝေးထုတ်ပေးနေတဲ့ဝတ်တန်ရုပ်ရှင်ပွဲတော်ကိုဒါမဲ့စတင်ပါလာတဲ့မှာကျင်းပသွားမှာဖြစ်ပါတယ်ဝတ်တန်ရုပ်ရှင်ပွဲဒီပွဲတော်မှာစကားတင်ရွေးချယ်ထားတဲ့ဇလန်းတို့18ပုဒ်ကိုပြသသွားမှာဖြစ်တယ်လို့ပြည်တွင်းနဲ့နိုင်ငံတကာကဲဖြတ်ပညာရှင်တွေကရွေးချယ်စီစစ်သွားမှာဖြစ်ပါတယ်ဒီပွဲတော်မှာအကောင်းဆုံးမှတ်တမ်းရုပ်ရှင်ဇလန်းတို့စုအကောင်းဆုံးဇလန်းရုပ်ရှင်စုနဲ့အမြင့်သစ်စုစတော်တွေကိုပေးရသွားမှာလည်းဖြစ်ပါတယ်။စုပေးတဲ့စုရွေးချယ်ဖို့အတွက်တော့ဒိုင်လူကြီးတွေကကျွန်တော်နိုင်ငံညာနေပြီးပညာရှင်ဖိတ်ခေါ်ထားတာရှိတယ်။ပြည်တွင်းကနေလည်းကျွန်တော်ဖိတ်ခေါ်မယ်။တို့ရဲ့ decision ပေါ့ဒါတော့ကျွန်တော်ပြိုင်ပွဲကျင်းပတဲ့လူတွေနဲ့လုံးဝမဆိုင်ဘူး။ ICU တော့ကျွန်တော်ဒီဝတ်တန်ပွဲတော်ကနေပြီးတားထားတာပေါ့နော်။ကျွန်တော်ကပြိုင်ပွဲဝင်ကပဲရွေးချယ်တဲ့အဖွဲ့တည်းမှာဝတ်တန်ကပါဝင်ပတ်သက်တယ်။ဒါပေမဲ့စုရွေးချယ်တဲ့အထက်မှာကျွန်တော်မပါဘူး။ဒိုင်လူကြီးရဲ့သဘောပဲ။တို့ကြိုက်နှစ်သက်တဲ့ကောင်းကိုတို့ရွေးချယ်မှာအော်ဒီနှစ်ကစုရရ3စုပေးလိုက်မယ်3စုနဲ့မှာပါစုရရှိတော့အကောင်းဆုံးအဲအမှတ်တမ်းရုပ်ရှင်စုတို့ဇလန်းတို့စုရဲနောက်ပြီးတော့အကောင်းဆုံးဇလန်းရုပ်ရှင်စုရဲနောက်ပြီးတော့အမြင်သစ်စုရဲ3စုရှိရဲပထမစုနဲ့အဲဒီကနော်ဗောနော် documentary နဲ့ဇလန်းတို့စုမှာအာစာကင်မရာ black magic ကအာစာကင်မရာတော့ဒေါ်လာ8000လောက်တန်တယ်အဲစု2စုပေးမယ်နောက်ပြီးလို့ရှိရင်အမြင်သစ်စုအတွက်ပါရှိတယ်ဆိုတော့ကျွန်တော်နဲ့ partner အခုဟိုလောက်ထားတယ် SSHD ကနေပြီးတော့ကျွန်တော်တို့ 4K ဟိုစားဗော cinema package စေကျူတီစာ free သူတို့ကစုချမယ်။ရုပ်ရှင်ပွဲတော်မှာကျေးဇူးပါတယ်။ပရိသတ်များအားလုံးမင်္ဂလာပေါင်းရပြည့်စုံပါစေ။ဒီပွဲတော်ကိုဝတ်တန်ရုပ်ရှင်လူငယ်ပညာရှင်များအဖွဲ့ကနေပစ္စမချိန်မြောက်ဦးစီးကျင်းပခဲ့တာဖြစ်ပြီးစက်တင်ဘာ9ရက်နေ့ကနေ13ရက်နေ့ထိရန်ကုန်မြို့မှာရှိတဲ့ဝစီယာရုပ်ရှင်ရုံမှာကျင်းပသွားမှာဖြစ်ပါတယ်။ကျွန်တော်တို့ဒီနေ့2015ဝတ်တန်ပစ္စမမြောက်ဟိုရုပ်ရှင်ပွဲတော်အတွက်ကျွန်တော်တို့စပြီးတော့ဘယ်တည်းကစခေါ်လဲဆိုဂျွန်လောက်ထဲကကျွန်တော်တို့ကားတွေစခေါ်နေပြီ selection ပေါ့ official selection ကား18ကားကိုရွေးချယ်ပြီးပါပြီတင်တဲ့ကားဆိုလို့ရှိရင်60ကျော်တယ်60ကျော်တဲ့ကမှကျွန်တော်တို့စီစစ်ပြီးရွေးချယ်လိုက်တဲ့ကား18ကားထွက်လာတယ်18ကားထဲမှာကျွန်တော် documentary လေးပါတယ်ဇလန်းတို့ကြီးလည်းပါတယ်ဒီနှစ်မှာကောင်းတာက experimental film တွေလည်းပါလိမ့်မယ် animation film မပါဘူးဒါပေမဲ့ animation workshop ဒီနေ့လုပ်ဖြစ်တဲ့အတွက် animation workshop ကနေပြီးတော့ final result ကိုပြိုင်ပွဲထဲမှာမဟုတ်ဘဲနဲ့ပြိုင်ပွဲပြင်ပနေပြီးကျွန်တော်ပြဒါရှိအဲ18ကောက်အကြောင်းဘယ်လိုပြမလဲဆိုတော့အချိန်စရာတွေခွဲပြီး9ရက်တာမှာအဲမနက်ညနေမနက်နေ့လေအဲ့လိုမျိုးခွဲပြီးတော့ပြမှာပေါ့နော်ဟုတ်ဒီဘွဲတော်ကနေဝါသနာရှင်တွေအတွက်လူပညာလောကတွေကိုခြေစပ်နိုင်မဲ့အခွင့်အလမ်းတွေရရှိနိုင်မှာဖြစ်တယ်လို့လာရောက်ကြည့်ရှုသူတွေအတွက်လည်းရသဆောင်နေတဲ့ဇလန်းတို့များစွာကိုလေ့လာခံသွားနိုင်မှာပဲဖြစ်ပါတယ်ရှင်